ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Ghost Story YouTube Channel ကနေပြန်လည်လည်ကြိုဆိုလိုက်ပါတယ်ရှင်ပရိသတ်များရှင်အခုတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့စာရေးဆရာတတင်ရေးသားထားတဲ့ခွေးနဲ့ကျင်းနဲ့တိုက်ဆောင်တင်ရဲဆိုတဲ့ဇာတ်လမ်းလေးရဲ့အစာဆုံးကိုနားဆင်ရမှာဖြစ်ပါတယ်ဇာတ်လမ်းကြောင်းရလေးကိုမတင်ဆက်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လေးနှိပ်ပေးဖို့တောင်းဆိုရင်းနဲ့အသေးသေးတင်တိုင်းသိရှိဖို့အတွက်ကတော့ဘေးနားခလုံးလေးကိုလည်းနှိပ်ပေးခဲ့ပါအောင်နော်အားလုံးကျေးဇူးများတင်ပါတယ်။ဒီဇာတ်လေးကိုတင်ဆက်ပေးသွားမယ့်သူကတော့ကျမဖွေးဤပဲဖြစ်ပါတယ်ရှင်။ဝါဆိုဝါကောင်လားဆိုတော့မိုးအကောင်တော့ကျုပ်တို့လိုတောသူတောင်သားတွေကလည်းအကြိုက်တွေးနေတာပေါ့ဗျာ။မနက်ကမိုးလေးဖြန့်ဖြန့်ရွာတာနဲ့ကျုပ်လေးထုံနှုံးပြင်ပြီးတော့မနက်ဝေးလီဝေးလင်းကတည်းကရာတော်ထဲကိုရောက်နေပြီလေ။လဲရဆိုတာကျုပ်တို့တောသူတောင်သားတွေရဲ့ဘဝပဲလေ။ထုံရင်းငင်ကောင်းပြီးမြေစည်းလွားပေါ်မှဆိုက်တဲ့တင်းနံကကောင်းပြီးတော့အောင်ပါဗျ။အဲဒါကြောင့်ကြုံလဲအဘရဲ့ရှားခွက်လေးမှာနွားတရှင်းနဲ့ဂယုတဆိုင်ထုံရင်းငင်းနေတာပေါ့ဗျာ။တတိထားပြီးတော့မှနေကထန်းတပြားရောက်နေပြီ။ရှားကလည်းတင်းရေးပဲကြံတော့တာဗျ။ကြုံလဲနွားတရှင်းကိုဖြုတ်လန်းပြီးထနှောင်းမရေဆက်ဆက်မှာအမေထည့်ပေးလိုက်တဲ့ထမင်းထုံလေးဖြီးပြီးတော့စားလိုက်တာပေါ့ဗျာ။စားတော့ပြီးရနဲ့ကြုံအကြိုက်ငကားစေးပေါလေးလေးဖွာပြီးတော့မိန်နေတာပေါ့။မင်းရဲ့ယုံမယ်ရှိသည်ကျုံရဲ့နားထဲမှာခြေတန်ကြလို့ခေါင်းထောင်ကြည့်လိုက်တော့ဆရာမနိုင်ရွာကကိုအောင်ဘူးကိုတွေ့လိုက်ရတယ်ဗျသူရဲ့ပုံစံကရေးကြီးတုတ်ပြနေဗျကျုံလေမင်းနေရကနေထားလိုက်ပြီးလှမ်းပြီးတော့မေးလိုက်တယ်ဗျဟာကိုအောင်ဘူးပါလားဘဲဟိုလေဗျဘဲဟိုမှမဟုတ်ဘူးဟေမင်းစီကိုပဲလာတာဟာတတရမင်းအိမ်ကိုရောက်တော့အကြီးရမနဲ့ကလေးကရှာထဲမှာဆိုလို့လိုက်လာတာဟာဒါဆိုဘာကိစ္စလဲဗျာဆိုပြီးမေးလိုက်တော့ကိုအောင်ဖူကဒီလိုကွာငါတို့ရွာမှာထူးထူးခြားခြားကိစ္စပေါ်လာလို့ကွာဘယ်လိုကိစ္စပေါ်လာလို့လဲဗျာထူးထူးခြားခြားကိစ္စဆိုတာ ਨੇ ကျုံရဲ့ ቢ စအတိုင်းသိကျင်လာတာပေါ့ဗျာဒီလိုကွာတတရဲ့ဝါဆိုလာခွေညာ9နာရီလောက်မှာငါတို့ကာလသားတွေတက်ကြီးဥပုရိုအိမ်မှာစကားလက်ဆောင်ကြနေရပေါ့အဲ့ဒီအချိန်ရွာတောင်ပိုင်းဒေါ်ညိုတို့အိမ်ကနေကြောင်လန့်တကြအော်တန်ကြားလိုက်တယ်ကွာငါတို့ကာလာသားတွေလည်းအတန်ကြားတာနဲ့ဝုံးဆိုပြီးဒေါ်ညိုတို့ဝိုင်းကိုပြေးသွားကြတာပေါ့လက်ထဲမှာလည်းဝချုံတို့ဒုတ်တို့ဓာဆက်နိုးပေါ့ကွာပြောရင်းနဲ့အာချောက်လာပုံထင်နေအကျန်းရီခွက်တစ်ခွက်ငှက်ပြီးတော့တောက်လိုက်တယ်ဗျကျုံလေးစေးဘိုးလေးလေးဖွာရင်စကားအဆက်ကိုစောင့်နေတာပေါ့ဒေါ်ညိုတို့အိမ်ကခြေတန်းရှိအိမ်ကွာငါတို့ရောက်တော့ဒေါ်ညိုတို့အိမ်ရောက်မှနွားမတန်းလောက်ရှိတဲ့ခွေးနဲ့ကြီးကရှာကြီးထုံလိုက်သွင်းလိုက်လုံးနေတာကွာမျက်စိကလည်းနီးရနေတာပဲကွာအဲ့ဒါနဲ့ငါတို့လူအုပ်ကြီးကလည်းညာတန်ပေးပြီးဝိုင်းလိုက်တော့ဘေးကနေဘလို့ပျောက်သွားမှမသိဘူးကွာလေးငါအိချာဥပေါ်တော့အင်းရောက်ကိုရောက်သွားပါရောလားဟာငါတို့လည်းထက်လိုက်တော့ပျောက်သွားတာထက်ကိုပေါ်မလာတော့ဘူးကွာနောက်နေ့ညကျတော့လေဒီလိုပဲကွာထက်ပြီးတော့ပေါ်လာတယ်ငါတို့ဝိုင်းလိုက်ပြန်တော့ပျောက်သွားတယ်ကွာအခုဆိုရင်၃ညရှိပြီပေါ်လိုက်ပျောက်လိုက်နေငါတို့တရွာလုံးထိတ်လန့်နေပြီအဲ့ဒါကြောင့်ဒီလိုကိစ္စတွေမှာနားလဲတာဆိုလို့မေးမယ်ရှိတော့အကူကြီးတောင်းရတာပေါ့တတရကျောက်ကနည်းနည်းစဉ်းစားမိရဲ့ဗျအခုလိုကိစ္စနဲ့ပတ်သက်ပြီးတော့ဖြစ်ခဲ့ဘူးပြီလေကဲဗျကိုအောင်မို့ညနေထုံသိမ့်ပြရနဲ့ကျောက်လာခဲ့မယ်ဗျအခုတော့အလုံးလက်ဆံလေးမြ мян သိမ့်လိုက်အောင်မေပြူကိုအောင်မို့လေကျောက်ကိုကျေးဇူးတင်ကြောင်းပြောပြီးတော့သူ့ရဲ့ရွာကိုပြန်သွားတယ်ဗျကျုံလေညနေဆောင်လောက်မှထုံသိမ့်ပြီးကမန်းကဒန်းရေကိုချိုးလိုက်တာပေါ့ဗျာအမေချက်ထားတဲ့ကြက်သားဘူးသီးချက်လေးနဲ့စားလိုက်တာဘိုက်တောင်တင်းသွားတာပဲဗျာစားတော့ပြီးဆရာမနိုင်ရွာကိုထွက်လာတော့နေတော်အတော်ကြာနေပြီဗျာဆရာမနိုင်ရွာကိုရောက်တော့ကိုအောင်ဘူးကအစင်သစ်စောင့်နေတာဗျာအချိန်ကလည်းနည်းနည်းစောနေသေးရနဲ့ကျုံလေးလိုရမေရအင်းတွေကိုနှိုးထားလိုက်တယ်ဗျာညာလဲနည်းနည်းနှက်လာတော့အမေလေးလုံးချက်ပါဦးခွေးနဲ့ကြီးမိမတရားအော်တန်ထွက်လာတာကျောက်တို့တော်လန်သွားမိရဲ့ဗျကိုအောင်ဘူးကတော့လာပြို့တတိကျောက်တို့သွားကြမယ်ဆိုပြီးအရှိရနေသွားတာဗျကျောက်လေလွယ်အိတ်ကောက်လွယ်ပြီးတော့အပြေးလိုက်သွားတာပေါ့ဟိုရောက်တော့လူတွေကရွာလုံးကျုံနေပါပဲဗျဟာဟိုမှာဦးထိုးစိန်နဲ့ဒေါ်ချက်စုတို့အိမ်ရောက်မှာခွေးနဲ့ကြီးဟေးဆိုပြီးထိုးပြလိုက်တော့ကျောက်လေကြိမိတာဖြစ်သွားတယ်ဗျဟာဟုတ်ပါရဲ့ဗျနွားမတန်းတတလောက်ရှိတဲ့ခွေးနဲ့ကြီးဗျလူတယောက်တော့အတားလေးပဲက
Jo, Miaguise, Malay Benero, Mini Yaro. Jo, El Dorebia. Shuadariga, Wilejo. Pelo Biodome, Matiabia. Dodo Mianibia. Ola Omla Sovi, Tabi Sonia. Pianbo Malarani, Lusu Quebi, Piana Jarabobia. Mane Ea Taro, Nea Dodo Mimibia. Go on Boo Ami, as you sing Aro. Manessa, a Sabiro, a Sente Lotabibia. Jo Le Miena Debi. Go on Boone, a Sabi Sale Debia. Sada Biani, Sable Lily, Time Mipa, Nyaga a Downy, Bianbiro, Biojara Bobia. Yo, Guamui, Toja Muro, Sabi, Pia. Changwangani, Shuamia by Gubioga, O Biora, Pia. Guamua, Gubio, Lanibia. Below Tujara Le, Pia Subio, Mela Debia. Gubioga, Dilobia, D Menegami, Donio Ne Ubojiro, Sonda Bibia. Akunarime, Shuana Benga Totoji, Songdo Bagola Bia. Pio Pio Suzuni, a jay, Tonga Dibia. Enane Joni, Nene Machinani. Guangwu, Quina Gia, ain't Quina Ame Wilida, Maho Labia, so we may lie do. Ha? How day, daddy? May Pioma the dee tummy. Quina Gia, ain't Quina Ame Winabia, so we pure abia. Enane Joga, Dazo de Jaribia, Quedia, ain't Quina Ame Winasuro. Ja, Olampiniani, ain't couldn't say Taitabia. A dee inga lure de ma, shadoli me, lupiorito. Go on, vua. Ha! Don't come, mammy. Now tell lure tabio, they are oma me. Below jump pietale, matibao bia, so we are. New Arabia. Joga. Same buwane, go on, mu. Dinianero, a jazzo, they are oma ba. Diuaga, never there, dear, cotalibia. Be your santa be chenny, a meda de beda, chatalibia. Dara Mabune, no one there so ye, Joe ye dosa me she abia. Joe le, Mimia sees him up himabia. Major Tabio, they so moody, pinny o mabia. Phew. Now tell me pier bars in Elobe, so down layaribia. Yenny shouto, go on boo, dosa me, Joe do don yoda, say I'm a night then yango, trala kabia. Go on booaro, tamin down talo bobia. Then yango ne shoutane, Ogu kajiji talon woma, nabio per kimi. Tamunigo, tetala debia. Dosa migaro, sabine poitabi, leotiline, tiny labia. Jole a chain swimmini robe, mepewago, be pale let abobia. Then ya enjoy a shima, mepewa. Jo dade mepewao, be pay barre. Shao ya a jagani, a mezzo jagewa sobe. Don't lay car all I do. Dosa gani, quail than you, jala ya ebia. Da mepewa ye, queen at jida mebia. Jo di labo. Majawao, Sabi Laushi, a yetine, Joshiago, Mapewa, Lani Abia, Dotom Yeni, Nyeni Riga, Miaguinse, Guinkera Suro, Miene Yara Bobia. Ho, Dina Yini, Dosa me go tail, Mapewa, Windwari Abia. Neither ji Tolavi, Dosa me a ledry, Wake out Dwari Abia. Tamini Hinu Chatari, Ogu Bogu, Luagane Kotabi, Aya Baya, Sado Abibia. Sani Jini, Jogu Mietoni Jine, Dilubia. Go on Bugaro, Jalo Temae, Joye Nama, Shani Rabia. Mepewa, a cool Sia Manai Jama, Wendore Quinetia, Belo Pieta Labia. A cool soe, Lu Dongyola, De Dobi Bia, Lu Piolito. Mepewaga, Ledrego, Shine Silabi, Borejigo, Dolle Debia. Hey, Daddy, Era Taisan De Eje, Quay, hey. Dorema, Zedi Hotta Sushi. Eddie Zedi Tega, Tabanario, a coat de Luria, Duro the Bone Duro, Shua Ujama, Zedi Dela Deli. Erago Mete Nede Taisangia, Aulanine, Quanese Taita, hey, Tasso, Bello Loya Malabia, Tangarore Pimi, Gamawane, Bayeju Mesoi, Shadoli me. Dabi me Taisang de Ediaro, Nene Kame. Dabi me Nagunime, Mabune Lupiobi, Totori Abia. Jolie, Dosa Migo, Sweatu Miro, Meneo, Nana Layarebia. Biane, Shuarego, Bianwibi, Cheche, Tangarorego, Bino Rabobia. Tangarorigale, Jenny de Luego, Go on Buro, Ema, Wimbio, Beye Jupetarabobia. Jolie, Chaneani, a bingo, a gecaniarebia. Demijabao, Shuarea Quirie, E. Sobio, a tenue jala yarebia. Duro Jaute, a gout to Gongong, Wela Lobe, Piamesura. Joe, Tibi Bobia. Majawao, Chen Shiu,
တင်းမောက်တွေကင်ထားတယ်ဘလူးသုံးအောင်ရှောက်လာတာမြင်လိုက်တယ်ဗျမြင်ရဆိုရင်မျက်ကွင်းဆေးကမပြတ်သေးဘူးကိုအရက်က15ပေလောက်ရှိမယ်ဗျတကူလုံးအမွေးအမြင်တွေနဲ့ကိုလုံးကြီးနေရလေဟင်းညိုတော့ပကံလုံးလောက်ရှိရဲ့ဗျရဲတက်နေတာပဲဗျသူတို့နောက်မှာတော့ပေ20လောက်ရှိမယ်တရေကြီးတစ်ကောင်ကရက်နေတာဗျပုံစံကဘလူးကြီးတွေထက်တောင်ပိုဆိုးသေးတယ်ဗျထူးကြတာတရေကြီးမှာမျက်စိတစ်ဖက်မပဘူးဗျကြောက်ကြည့်နေတော့တရေကြီးဟာတခုခုပစက်ကနေအမိတ်ပေးပုံရှာတယ်။တန်ငါတွေပရေရွတ်နေတဲ့ကြားတွေကအိမ်ဝိုင်းထရလူတွေကိုအတင်းဝင်ပြီးတော့လွတ်တာဗျ။ဒါပေမဲ့ဘယ်ရမလဲ။ပရေတော်ဟာသူတို့တားဆီးထားတယ်လေ။အရှိကိုတိုးလီအနောက်ကိုလန်ကြလီဖြစ်နေတာပေါ့။တရေကြီးဟာစိတ်မရှိပုံရှာတယ်ဗျ။သူ့ကိုယ်တိုင်ဝင်လာတာ။ဘယ်ရမလဲ။ဂုံတော်တွေကအုံမိုးထားတာဟုတ်ဗျ။သူလေအနောက်ကိုလန်ကြသွားတာဗျ။တရေကြီးတတုံစိတ်ဆိုးသွားတယ်ဗျလက်ကြီးကိုမိုးပေါ်မြှောက်ပြီးဝါအီးဆိုပြီးတော့អော်လိုက်တာတရေတွေဗျဘဲကနေရောက်လာမှမသိဘူးအများသာဗျလေတွေကလည်းတိုက်လာတယ်ဗျတိုက်တာမှရွာထဲကအပင်ငယ်တွေဆိုရင်လဲကုန်နေဗျကျုပ်လည်းနည်းနည်းတော့နောက်ကိုဆုတ်သွားမိရင်ဒီလောက်အများကြီးဆိုကျုပ်မနိုင်တော့ဘူးဗျစောစောကတရေမျက်ကန်ကြီးကတရေတွေကိုအရှိကိုတိုးဖို့အမိတ်ပေးနေတာဗျကျုပ်လည်းအဲ့တဲ့နှုတ်ထားတဲ့အင်းနဲ့ပြစ်ပြီးတော့စီတာထားလိုက်တယ်ဗျပထမတော့နောက်ကိုလန့်ကျသွားတယ်ခဏနေတော့မိုက်မိုက်ကန်ကန်လေးကိုတိုးလာကြတာဗျကျုပ်လည်းအင်းတွေကိုအစင်သင်ကင်ထားတာပေါ့ဗျာအဲ့ဒီအချိန်အနောက်ဘက်ကနေဖုံဖုံဆိုပြီးတော့ရိုက်တန်ထွက်လာတယ်ဗျအင်းဆိုတဲ့အတန်ကြီးနဲ့မြက်ကန်တရဲ့ဖင်ထိုင်ရဲ့လဲကျသွားတယ်ဗျကျုပ်လည်းလှန့်ကြည့်လိုက်တော့မဖဲဝါရောက်လာတာဗျအခုမှပဲတက်ပြင်းချနိုင်တော့တယ်အသေးချာကြည့်မှမဖဲဝါနဲ့အတူအနောက်ချုံမဲတော်ကြီးအိမ်တွင်းကိုတော်ကြီးတို့ပါပါလာတာဗျအနောက်ချုံမဲတော်ကမြက်ကန်းတရေကြီးကိုတခုခုပြောလိုက်တော့တရေကြီးကကြောက်ကြောက်နဲ့နောက်ဆုံးပြီးအမောက်ထဲဝင်သွားတယ်ဗျအနောက်ချုံမဲတော်ကြီးတို့ထွက်သွားတော့မဖဲဝါကပြီးသွားပြီဆိုတဲ့သဘောနဲ့ကျုပ်ကိုကြည့်ပြီးထွက်သွားတော့တရေတွေနဲ့သူ့ရဲ့နောက်ကနေပါတော့တာပေါ့ဗျဟောအရှိဘက်ကရောင်နေတော်တန်းလာပြီဟောတန်ငါတော်တွေနဲ့ပရက်တရားလျှော့တာရက်သွားကြပြီလေကျုံလေအန်တီရဲ့ကင်းမီဆိုတာကိုအကြောင်းဆုံးရှင်းပြလိုက်တော့တရွာလုံးကျင်းစုတင်းမဆုံးပေါ့ဗျာပေးလိုက်တဲ့လက်ဆောင်တွေဆိုရင်လှဲအပြည့်ပေါ့ဗျာကျုံလေကိစ္စပြီးပြီမို့ရွာကိုပြန်လာခဲ့တော့တာပေါ့ဗျာပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့စာရေးဆရာတာတင်ရေးသားထားတဲ့ခွေးနဲ့ကြီးနဲ့တိုက်ဆောင်တဲ့ရေးဆိုရင်ဇာတ်လမ်းလေးရဲ့အစားဆုံးကိုနားဆင်ခင်ရတာဖြစ်ပါတယ်နောက်တစ်ခါမှာပရိသတ်များအားလုံးအတွက်ဘယ်လိုစိတ်ဝင်စားဖို့ရပရလောကဆက်လန်းကောင်းလေးတွေကိုတင်ဆက်ပေးသွားအောင်မလဲဆိုတာကိုစောင့်မျှော်ကြည့်ရှုအားပေးဖို့အတွက်ဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ပါရစေ။ကြည့်ရှုအားပေးကြတဲ့ပရိသတ်တယောက်စီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။ပရိသတ်တွေအားလုံးနဲ့နောက်တစ်ခေါက်ဗီဒီယိုလေးမှလည်းပြန်လည်ပြီးတော့ဆုံတွေ့ကြပါမယ်။